ကဲအခုကတော့ကျွန်တော်တို့ကတော့အစားဘလော့ကတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုးတအားကိုစားကျင်လို့မာလာရှန်ကောရဲ့ဒါအင်ဒိုချက်ကြော်ရဲ့ဒီမှာခောက်ဖက်ဖက်ခောက်ဆွဲကြော်ရဲ့ပေါ့နော် special ဆွဲပါလေနားရမနော်နားရမနားရမညမတကယ်မနားရမမောလို့နားမောလို့ရစစားမောနဲ့စစားမောလို့အဲ့လိုဒီမှာဒါအားပါစပြန်နေတကယ်ကြပါတဲ့မရမဝင်သေးမောလားစစားညမောလို့ငါဒီလေးတောက်လိုက်ပါဦးဒီတောက်ကျင်တော့ပေးပါဦးအားကောင်းနေကျုပ်ကြော်တယ်နော်ခောက်ဆွဲကြော်ရတာဘလူးနေနဲ့ကျုပ်ကြော်ထဲပါလားကျုပ်ကြော်တွေရောနော်ကျုပ်ကြော်တယ်ကဲကလေးတွေခောက်ဆွဲကြော်စားမယ်လာခဲ့ကြပါဇလုံးလေးယူပြီးတော့မူကားအေးရဲ့ဖက်ခောက်ဆွဲကြော်ပေါ့နော်မွေးနေ့ရှင်ရဝယ်ကြည့်တာပေါ့နော်ဟိုမှာမွေးနေ့ရှင်ရတော့ငုတ်တို့တွေထိုင်နေမှာတနာကြက်လေးပေါ့နော်သူကတော့သမင်းစုပ်ကောင်းတယ်သမင်းစုပ်ကောင်းတယ်အဲ့ဒီမဲ့ဒါကျွန်တော်တခါတန်းပြီးဖြီပြတာပေါ့နော်တပွဲပိုင်တော့ကြည့်လိုက်အများကြီးပဲသူ့ရဲ့တပွဲလုံးလို့ဆိုရင်ဒီကလေးတွေဆိုလို့ရှိရင်၄-၅ရက်လောက်ကျွေးလို့ရတယ်ပကံလုံးတစ်လုံးက၄ယောက်လောက်ပါဒီမဟုတ်၄-၅ရက်လောက်ကျွေးလို့ရတယ်ဒီကလေးအရွယ်ပြောတာနော်လူကြီးဆိုရင်အသားလေး2ယောက်လောက်စားလို့ရတယ်လေးတွေမကွာမလို့မကြည့်ပကံလုံးအပြည့်နော်ဒါတယောက်စားဒါတယောက်နော်ဒါတော့ကလေးဆိုတော့နည်းနည်းသေးသွားတယ်ပေါ့နော်ဒါတယောက်နော်အသားဇုံမပါဘူးနော်ဒီမှာဇုံနော်ဒီမှာတာဟိုသွားအချင်းစားမလားဒီမှာဟင်းညိုလေးရလဲဘူးလေးနဲ့ချင်းလေးရလဲဟိုလို့ဒါတော့ဘူးမဟုတ်နောက်မမေးတွေ့ပေါ့နော်ဒါတယောက်အတွက်ခြံထားပြီဒါဖြီးမယ်ဒီမှာကြည့်အိုးဒီမှာကြည့်စမ်းမှာအဲ့ဒီဖက်ကထပ်သွားပြီဒီမှာကြည့်ဒါငုံနှလုံးပါတယ်ဒါကတော့မိမိတော့ပေါ့နော်သွားမယ်ဒီမှာကြည့်အဲ့တော့ဒီလိုသူ့ဖက်ခောက်ဆွဲကြော်ဆိုတော့じゃပကံနဲ့ထည့်ပြီးတော့သူ့ဒီလိုဆွဲခိုင်းမယ်ပေါ့နော်ဒါမိမိအေးလေဟုတ်ပါဟမ်မသားတော့စားဒီမတီးစားဒါပြအုပ်တာမလားလာမိမိတော့ကဲခုစားနေတော့ကျွန်တော်ရဲ့မေမေပဲဖြစ်ပါတယ်မေမေစားပြီးတဲ့စကားလာမှာမေမေကနေပေါက်ဖွာလာတယ်ကျွန်တော်ရဲ့အမပဲဖြစ်ပါတယ်ခင်ဗျာသူကတော့ခေါင်းမဖော်ဘူးပေါ့နော်ခေါင်းဆွဲကြော်ကိုကြိတ်နေစားပါတယ်အမပြီးတော့ကြတော့အမကနေပြန်ပြီးပေါက်ဖွာလာတယ်ကျွန်တော်ရဲ့တူကြီးပဲဖြစ်ပါတယ်သူကတော့သူသားလေးကိုဂယူဒီဇိုင်းနဲ့အချင်းလေးလောင်းပြီးတော့ကျွေးနေတယ်ပေါ့နော်အဲ့ဒါကိုမှကျွန်တော်တို့ကလည်းကလေးဘီဟန်ကြီးမစားဘဲနဲ့ပဲနဲ့ဟန်နဲ့3ယောက်တမဆွဲနေတယ်ပေါ့နော်နောက်ထပ်ကျွန်တော်ရဲ့တူမလေးရတယ်သူတို့စားတာကြည့်ပြီးတော့စားကျင်တယ်ဆိုလို့မို့ကျွန်တော်ကြက်ဥလေးကိုကောက်ပြီးတော့ကျွေးလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်။ဘောင်ရအတင်စောတခြားကြည့်နော်။ဟုတ်ပါဟုတ်အမကြည့်ရအောင်အမလည်းတခြားကြည့်ဆိုကြည့်ညာလေဟာရှုံရှုံလေးကိုတခြားကြည့်ခိုင်းတာကဒီဘက်ကိုဒီကောင်ဒါနဲ့ခေါင်းအုပ်ကြဘာလို့တာနေဘူးလို့ဒီမင်းတို့ဒီမိုင်းနဲ့တူရချအောင်မို့ဟာအဘောင်းတော့မိုင်းမဟုတ်သူဟာဒီပြုံးမဲ့ဒွိုင်းနဲ့ပုတ်ခိုင်းတာရှင်းပြောအဲ့ဒီဘောင်းတော့ခက်ကြီးစီးအောင်လို့လေစစ်တန်းနဲ့ဒီမှာလုပ်ပေးတာချက်ချက်လုပ်ရဒီလိုမလို့တော့ရိုးရမှလားလူရောရိုးနေမနဲ့တိုင်ကျုံးမှာတိုင်ပေါ့ဝမ်းလာလို့လာလို့တာမဟုတ်ဘူးနော်မေးတင်ဟုတ်လားတင်လားဟုတ်တာဟုတ်